သာသနာတော်နှစ်2560နှစ်ကောဇာတက္ကရာ1380ပြည့်နှစ်ဒုတိယဝါဆိုလပြည့်ကျော်9ရက်2018ခုနှစ်ဩဂုတ်လ5ရက်စကိုင်းတိုင်းဒေသကြီးစကိုင်းမြို့စကိုင်းတောင်မြို့ပြည်ပြည်ဆိုင်ရာဘုရားဘာသာပညာရေးစင်တာ IBEC တွင်ဆင်ကျင်းပပြုလုပ်အပ်သည်ပစ္စမအကျိန်မြောက် IBEC ပဲအလှတော်အောင်ပွဲဓမ္မပူဇာအထုဓမ္မသဘင်ခန္ဓာ၌IBEC ဦးစီးဗရဏနာယကဆရာတော်နှင့်တပိဒါယကတာကမများဤစုပေါင်းအမတဒါနဓမ္မဒါနအဖြစ်ဖြင့်ဟောကြားအပ်သောတတပင်ကောင်းလူကောင်းတစ်ယောက်အကြောင်းတရားဒေသနာတော်ဒီကနေ့ညဓမ္မသဘင်ခန္ဓာကိုရွှေဘုန်းတော်သခင်ရှင်တော်မြတ်ဖရာဤမဟာကရုဏာကုံကိုအာယုပြုကာတိကျုဖွဲ့ဆိုအပ်သောဩနနာပနာမအာတိတဂါထာကိုရွတ်ဆိုပူဇော်ခြင်းဖြင့်စတင်ကြရအောင်ယောကပ္ပကောတိဟိပိယပမေယံကာလံကရွန်တော်တိဒုက္ခရာနိခေရံကတောလောကဟိတယနာထောနမောမာကာရုဏိကတတတ္တယောနာထောဝိနိယမြာစွာတတ္တဝါဤချမ်းသာစီးပွားလိုလားတောင်းတဂုံပေါင်းခါသဖြင့်နာထမြည်ညာခြင်းရှင်တော်မြတ်ဖရာသည်ကပ္ပကောတိဟိပိဂရေကဘာအရေးအတွက်သင်္ချာတို့ဖြင့်တော်လဲအဘေမေယံရည်တွေ့တိုင်းတာဖော်ပြခြင်းငါမစွမ်းနိုင်ပါသောကာလံလေးအသင်ချေသိနေကဘာရှိကြသောကာလပတ်လုံးလောကဟိတယတတ္တလောကဤအကျိုးစီးပွားအလို့ငါအတိဒုက္ခရာနိဥ္စာအသက်ချေလဲအင်္ဂါမိဒ္ဓကြီးမှသမိတာနှင့်တထာဇနီဆွန်ញကြီးဟုကျတိထဘွယ်ငါးသွဲအစုအလွန်ခဲရင်တော်မူတို့ကိုကရွန်တော်ဘုရားဖြစ်ရန်ရည်တန်ကြိုးကုတ်အာထုတ်တော်မူရသည်ဖြစ်၍ခေရန်လက်ချေမျက်လုံးအသက်ဆုံးလည်းရဲ့နှလုံးစိတ်ဝံကိုရောဤပင်မခြင်းသို့ကတောဘဝဒါနံကျိန်ဖတ်များစွာရောက်တော်မူခဲ့ရရှာလိပြီမဟာကရုဏီကတတ္တဝါများရင်ဝဲသားကဲ့သို့တနာချစ်ခင်မဟာကရုဏာရှင်ဖြစ်တော်မူသောတသနာထသဝိနည်းများစွာတတ္တဝါဤချမ်းသာစီးပွားလိုလားတောင်းတဂုံပေါင်းခါသဖြင့်နာထမြည်ညာထိုးရှင်တော်မြတ်ဖရာအားနမောယုတိပြောင်းပြော့မှန်ကိုလျော်၍ကရောယုကျိုးရှိခိုးခြင်းသည်အထုဘဝတုစင်စစ်မသွေဖြစ်ပါစေတည်းတတပင်ကောင်းလူကောင်းတစ်ယောက်မြတ်ဗုဒ္ဓရဲ့အဆုံးအမကိုနာခံမသားကြတဲ့ဘုရားရဲ့တပည့်သာဝကတပည့်သာဝိကာဖြစ်ကြတဲ့သူတော်စင်ပြိတ္တများအနေနဲ့မြတ်ဗုဒ္ဓရဲ့အဆုံးအမတရားကိုနာယူမှတ်သားပြီးမိမိတို့မှာအရေးချင်းကောင်းတွေရရှိအောင်ကြိုးစားအထောက်ကြရမှာဖြစ်တယ်။တမန်အဖြစ်လူဆိုတာတူညီသောရုပ်ခန္ဓာကိုဖွဲ့စည်းမှုရှိကြတယ်။သို့သောမတူညီတာကတော့စိတ်ဓာတ်နဲ့အရေးချင်းပဲဖြစ်တယ်။ဒါကြောင့်မို့လူဘဝရရှိလာတဲ့အခါမှာမိမိတို့ကိုယ်တိုင်မြင့်မြတ်သောစိတ်တွေစိတ်ထားတွေမွေးမြူပြီးအရေးချင်းကောင်းတွေရအောင်ကြိုးစားနေရမှာတော့အဓိကလုပ်ငန်းဖြစ်တယ်ဆိုတာလူဘဝကိုရရှိထားတဲ့ပုဂ္ဂိုလ်တွေအမြဲတမ်းတတိချရမှာပဲဖြစ်တယ်
တိရပင်ကောင်းငှက်တသောင်းခိုးလို့ညမစကားမှာရှိကြတယ်ဒုတိယကောင်းကျိုးချမ်းသာကိုလှုပ်ဆောင်မှုဆိုတာကိုလေမြတ်စွာဘုရားဟာဘဟုဇနဟိတဘဟုဇနဒုက္ခအများရဲ့ဟိတဒုက္ခအတွက်လှုပ်ဆောင်တဲ့ပုဂ္ဂိုလ်တွေဟာလူကောင်းတယောက်လို့ဆိုရမှာဖြစ်တယ်လူကောင်းဆိုတာတပ္ပုရိသသောဗနပုရိသတပ္ပုရိသလို့ဆိုတဲ့အရည်ချင်းတွေပြည့်လို့ကောင်းတဲ့အရည်အသွေးရှိတဲ့ပုဂ္ဂိုလ်တွေကိုတပ္ပုရိသလို့ခေါ်တာမြန်မာလူမျိုးတွေကတော့တပ္ပုရိသသူတော်ကောင်းလို့တော်တယ်ကောင်းတယ်ဆိုတာဟာအရည်ချင်းတွေပဲအဲ့ဒီအရည်ချင်းတွေရှိနေဖို့လိုအပ်တယ်တိရပင်ကောင်းငှက်တသောင်းခိုရတယ်လို့လူကောင်းတယောက်ရဲ့ဥဆောင်မှုနောက်မှာချမ်းသာဒုက္ခကိုရရှိကြတာဖြစ်တယ်ဒါကြောင့်မိမိတို့ကိုယ်တိုင်လည်းလူကောင်းသူကောင်းဖြစ်အောင်ကြိုးစားနေကြဖို့မမေ့ကြဖို့အရေးကြီးပါတယ်လူကောင်းသူကောင်းဖြစ်ဖို့ရာအတွက်ကောင်းမြတ်တဲ့အရည်ချင်းတွေကဘာတွေတုန်းမြတ်ဗုဒ္ဓရဲ့အဆုံးအမတွေမှာကြည့်မယ်ဆိုလို့ရှိရင်မိမိအတွက်လိုအပ်ချက်အရည်ချင်းဟာအရာရာမှာအဓိကကြတဲ့အရာကတော့ကိုယ်ချင်းတရားနဲ့အသိပညာပဲဖြစ်တယ်ကိုယ်ချင်းတရားနဲ့အသိပညာလုံလောက်စွာရှိလာပြီဆိုလို့ရှိရင်ကိုယ်ချင်းတရားရှိခြင်းကြောင့်အခြေခံအားဖြင့်မိမိကိုယ်တိုင်ဟာကောင်းတဲ့အရည်အသွေးတွေကိုရထားပြီးအသိပညာကြီးမားခြင်းကြောင့်တော်တယ်ဆိုတဲ့အရည်ချင်းတွေကိုရရှိလာလို့အများကျိုးဆောင်ရွက်ဖို့ရအတွက်လုံလောက်တဲ့အရည်ချင်းလို့ဆိုရမှာဖြစ်တော့သို့တော်လည်းကိုချင်းတရားကောင်းရုံအသိပညာပြည့်စုံရုံနဲ့စိတ်နေသဘောထားဆိုတာအရေးကြီးနေပြန်နေတယ်ပေါ့ဒီနှစ်ခုပြည့်စုံရုံနဲ့လည်းအများတာဝန်ကိုအများချမ်းသာဖို့ဆောင်ရွက်တဲ့နေရာမှာမလုံလောက်သေးဘူးလို့ပြောမိမိမှာရှိတဲ့ရှိလိုက်တဲ့ကိုချင်းသီလနဲ့အသိပညာဆိုတဲ့အရေးချင်းတွေရှိပြီးတဲ့နောက်မှာအများကျိုးသိဖို့ရဆောင်မှုကြတော့မေတ္တာနဲ့ဥပေက္ခာလို့ခေါ်တဲ့ပြမစိုးတရားတွေကအဓိကကြတယ်အရေးချင်းနှစ်ရစိတ်ဓာတ်ကိုလွှမ်းမိုးထားတဲ့အနေအထားမျိုးရှိအောင်ကြိုးစားလေ့ကျင့်ကြရမှာဖြစ်တယ်ပေါ့အလုံးသိကြတဲ့အတိုင်းမေတ္တာဆိုတာအမုန်းတရားကင်းစင်ပြီးအလုံးပေါ်မှာမိတ်ဆွေစိတ်ဓာတ်ထားနိုင်တဲ့သဘောတရားပဲဖြစ်တယ်အလုံးပေါ်မှာမေတ္တာသက်ဝင်ချစ်ခင်မှုဆိုတဲ့ကျိုးစီးပွားကိုလိုလားတဲ့စိတ်ဓာတ်ကိုအကြောင်းပြုပြီးအလုံးပေါ်မှာညီတူညီမျှဆက်ဆံပေါင်းသင်းနိုင်တဲ့အနေအထားတစ်ခုရရှိပြီးမြင့်မြတ်တဲ့စိတ်နှလုံးပိုင်ရှင်ဖြစ်လာနိုင်သို့သောအများကောင်းကျိုးကိုဆောင်ရွက်တဲ့အခါမှာအခက်အခဲတွေအနှောင့်အယှက်တွေများစွာကြုံတွေ့နိုင်တာပဲဖြစ်တယ်ပေါ့အခက်အခဲတွေအနှောင့်အယှက်တွေကြုံတွေ့လာတဲ့အခါမှာမိမိထားရှိတဲ့မေတ္တာတရားဟာရှင်းရိုင်သွားတတ်သေးတယ်ဒါကြောင့်မို့မေတ္တာရင်းရိုင်မှုမရှိအောင်ဥပိ္ပခပါရမီဆိုတာဘုရားလောင်းတော်တွေဟာပါရမီ10ပါးမှာနောက်ဆုံးအဓိကထားပြီးစိတ်ထက်ရင်းကျက်မှုဖြစ်ကျင်ကြတာပဲဖြစ်တယ်ဗြဟ္မဝိဟာရတရား၄ပါးတည်းမဲ့မေတ္တာပါရမီနဲ့ဥပိ္ပခပါရမီကိုအဓိကထားပြီးတော့ဖြစ်ကျင်တာမို့အများကျိုးကိုသိဖို့ရွတ်ဆောင်ကြတဲ့အခါမှာမေတ္တာယပုဗ္ဗကာရိနောမေတ္တာရှိသည့်အတွက်ကြောင့်အများကျိုးကိုမိမိကိုယ်တိုင်ကစတင်ဆောင်ရွက်တယ်
အများကျိုးဆောင်ရွက်တဲ့စိတ်ဓာတ်ကိုမွေးမြူထားတယ်အများစုရဲ့ဟိတနဲ့ဒုက္ခဒီနှစ်ခုကိုဆောင်ရွက်ပေးတာဟိတဆိုတာအကျိုးစီးပွားလို့ဘာသာပြန်ကြတော့လည်းပဲဟိတဆိုတာအကြောင်းတရားတစ်ခုပါအခြေအနေကောင်းတစ်ခုဖြစ်ပေါ်လာအောင်ဖန်တီးပေးတာဆိုပါစို့ IBEC ဆိုတဲ့ဒီနေရာဌာနကိုကြည့်မယ်ဆိုရင်ဒုက္ခရဖို့အတွက်ဘာတွေလုပ်ပေးနေတာတော့ဆိုရဗုဒ္ဓရဲ့အဆုံးအမပညာရက်တွေကိုသင်ကြားပို့ချပေးအဲ့ဒီသင်ကြားပို့ချပေးနေခြင်းဟာဟိတကိုဆောင်ရွက်နေခြင်းပဲလို့အရာရာအသိပညာရှိမှလမ်းမှန်ပေါ်ရောက်နိုင်တာဖြစ်တယ်အသိပညာရဲ့စွမ်းအားနဲ့ရှုမြင်သုံးသပ်နိုင်စွမ်းရှိမှလုပ်ငန်းကိစ္စတစ်ခုဟာအောင်မြင်သွားနိုင်တာဖြစ်တယ်ဒါကြောင့်မို့လူတိုင်းပညာအရေးချင်းမြင့်မားနေအောင်ကြိုးစားရတာဖြစ်တယ်အဲ့လိုကြိုးစားတဲ့အခါမှာကိုချင်းတရားမပြည့်ပြားမှုကလည်းအရေးကြီးတယ်ကိုချင်းတရားကောင်းမွန်အောင်ကြိုးစားအသိပညာတိုးပွားအောင်ကြိုးစားဒီအရေးချင်းနှစ်ရပ်ကိုဖြစ်တင်ပေးခြင်းအပြင်ဒုက္ခဆိုတဲ့ချမ်းသာကိုရရှိကြမှာဖြစ်တယ်မြတ်စွာဘုရားဟာလောကအလယ်ပေါ်ထွန်းလာတဲ့အခါမှာကရုဏာနဲ့ပညာဒီနှစ်ခုဖြင့်အများကောင်းကျိုးဆောင်ရွက်တာဖြစ်တယ်မြတ်စွာဘုရားကြတော့တရားအလုံးပေါ်မှာခြုံငုံတဲ့မေတ္တာဆိုတာတဲ့ကရုဏာကိုတမိုးထားပြီးတော့ပြောကြတာဖြစ်တယ်။ဘာဖြစ်လို့လဲတရားတွေအလုံးရဲ့မပြည့်မစုံချုပ်ငဲ့နေတဲ့အနေအထားတွေကိုကြည့်လိုက်မယ်ဆိုရင်ကရုဏာဖြစ်เสียဖြစ်တယ်။တမ္မာပုဂ္ဂိုလ်တူတယောက်ကြတော့ကရုဏာလို့ပြောမဲ့အစားမေတ္တာလို့ပဲပြောတာကပို့ပြီးတော့စိတ်တရောတယ်။မြတ်စွာဘုရားကတော့တဘဝတသက်တာတစ်ချိန်ကာလလောက်တင်ကြည့်တာမဟုတ်ပဲနဲ့ဘဝတန်တရားကြီးတစ်ခုလုံးကိုကြည့်မယ်ဆိုရင်တရားတွေအလုံးဟာတနာเสียကရုဏာရဲ့ရှုမြင်ချက်အောက်မှာလိုအပ်နေတဲ့အစင်မပြေတဲ့အနေအထားမျိုးကိုရောက်ရှိနေကြတာကြီးပဲဖြစ်တယ်ပေါ့။ဘာကြောင့်လဲလို့ဆိုရင်ဘလောက်ချမ်းသာတဲ့ပုဂ္ဂိုလ်ပဲဖြစ်ဖြစ်တနေ့တခြားအိုမင်းလာတာတို့ယောဂဝေဒနာတွေနှိစ္စမှုခံရတာတို့မကြခင်သိဆုံးသွားပြီးတော့ဆင်းရဲဒုက္ခတွေနဲ့ကြုံရတာတို့တဘဝတာတစ်ခုလုံးကိုရှုမြင်သုံးသပ်ကြည့်လိုက်မယ်ဆိုရင်ကရုဏာရဲ့အာယုံအဖြစ်ကိုရောက်ရှိသွားတာဖြစ်တယ်။ဒါကြောင့်မို့မြတ်စွာဘုရားဟာတရားအလုံးတို့ရဲ့အကျိုးစီးပွားကိုဆောင်ရွက်တဲ့အခါမှာကြီးမားလာသောကရုဏာတရားဖြင့်အခက်ခဲဟုသမျှကိုဖြေရှင်းမှုကြိုးစားတာပဲဖြစ်တယ်ပေါ့။အဲဒီလိုဖြေရှင်းတဲ့အခါမှာပညာမပါဘူးဆိုရင်မအောင်နိုင်ဘူးမအောင်မြင်နိုင်ဘူး။ဒါကြောင့်မို့လုံးဝပြည့်ပြည့်စုံတဲ့အသိပညာနဲ့မြတ်စွာဘုရားဟာတရားရည်ရဲ့ကောင်းကျိုးကိုလမ်းညွှန်မှုပေးပြီးနိဗ္ဗာန်ညမှာကြိုးစားတဲ့လုံလဝိရိယနဲ့ပံ့ပိုးပြီးဆောင်ရွက်ခဲ့တယ်ဆောင်ရွက်တော်မူတာမြတ်စွာဘုရားရဲ့ဆောင်ရွက်ချက်တွေဟာဒီကနေ့အထိတရားရည်ဖို့ဟိတဒုက္ခကိုဖြစ်ပေါ်စေတာပဲဖြစ်တယ်ပေါ့မြတ်ဗုဒ္ဓရဲ့ဆုံးမတရားတော်တွေကိုမိခိုကြရပြီးအဆုံးအမတရားတော်ကိုနာခံမှတ်သားကြရတဲ့ပုဂ္ဂိုလ်တွေဟာကောင်းတာနဲ့မကောင်းတာလှုပ်သင့်တာနဲ့မလှုပ်သင့်တာအပြစ်ရှိတာနဲ့မရှိတာကွဲကွဲပြားပြားခွဲခွဲခြားခြားသိနိုင်စွာရှိသည့်အတွက်ကြောင့်မလှုပ်သင့်တာကိုရှောင်လို့လှုပ်သင့်တာကိုလှုပ်ဆောင်လို့ဘဝမှာကြီးပွားတိုးတက်သွားကြတယ်တရားတွေလိုရှိတဲ့ဒုက္ခဆိုတာကိုရရှိသွားကြတယ်မြတ်စွာဘုရားရဲ့တပိဿဝကတွေအနေနဲ့ဟာလည်းပဲကြည့်မယ်ဆိုရင်မေတ္တာနဲ့ဥပေက္ခဆိုတဲ့စိတ်ဓာတ်ကြံ့ခိုင်မှုဆောင်ရွက်နိုင်မှုဒီနှစ်ခုအခြေခံကြ
တိဆောက်ကြရမှာဖြစ်တယ်ပေါ့မေတ္တာအမြင့်ကိုခိုင်ခိုင်မာမာကြီးစိုက်ထူထားပြီးတော့ဥပိ္ပခာဆိုတာနဲ့ကြံ့ခိုင်မှုတွေနဲ့မေတ္တာကိုထိမ့်သိမ်းစောင့်ရှောက်ကြမေတ္တာယပုဗ္ဗကာရိနောမေတ္တာကိုအခြေခံပြီးတော့အများကောင်းကျိုးကိုဆောင်ရွက်တယ်ဆောင်ရွက်တဲ့အခါမှာမိမိအပေါ်မှာလူတိုင်းကထောက်ခံကြမှာမဟုတ်ဘူးကြည်ညိုကြမှာမဟုတ်ဘူးလေးစားကြမှာမဟုတ်ဘူးလောကတရားတွေဆိုတာအမြင်မျိုးမျိုးအယူဆမျိုးမျိုးနဲ့ရှိသည့်အတွက်ကြောင့်ဘလောက်ပဲကောင်းတာတွေကိုလှုပ်အမြင်မကြည်တဲ့ပုဂ္ဂိုလ်မျိုးဆိုတာရှိလာတတ်တယ်အဲ့ဒါလို့ရှိလာလို့မိမိရဲ့မေတ္တာဆိုတဲ့ကြံ့ခိုင်တဲ့ကြံ့ခိုင်မှုမရှိဘူးဆိုပါစို့မေတ္တာဆိုတဲ့ကြီးမားတဲ့အရေးပေးနိုင်တဲ့သစ်ပင်ကြီးတစ်ပင်ဟာအမြင့်အနေထားအပြင်ကြံ့ခိုင်မှုမရှိဘူးဆိုလို့ရှိရင်လောကရန်မုန်တိုင်းမှာရိမ့်ပြီးတော့အကိုင်းခဲကျုပ်ပဲ့ခြင်းနောက်ဆုံးမှအပင်မှာအမြင့်ပါကျွတ်ပြီးလဲပြိုသွားခြင်းဆိုတဲ့အနေအထားမျိုးကိုလည်းရောက်သွားစေနိုင်တယ်။ဒါကြောင့်မို့အဲ့ဒါလိုမဖြစ်ရလေအောင်ကဥပိ္ပခာလို့ဆိုတဲ့စိတ်ဓာတ်တည်ငြိမ်မှုနဲ့မေတ္တာကိုပြန်ပြီးထိမ့်သိမ်းပြီးတော့ပံ့ပိုးထားကြရမှာဖြစ်တယ်။ဥပိ္ပခာဆိုတာရဲ့သဘောတရားကိုအမှန်ကန်သိဖို့အရေးကြီးတယ်ပေါ့အချို့ပုဂ္ဂိုလ်တွေကဥပိ္ပခာဟာလူတယောက်ကိုမုန်းတီးလို့ရှိရင်မခေါ်မပြောဘဲနဲ့ပြစ်ထားတာကိုဥပိ္ပခာလို့ယူဆနေကြတယ်တကယ်တော့ဥပိ္ပခာဟာရင့်ကျက်တည်ငြိမ်တဲ့စိတ်တွေသဘောထားများတာဖြစ်တယ်မိမိရဲ့လှုပ်ဆောင်တဲ့ပတ်သက်ပြီးတော့ဥပိ္ပခာထားနိုင်တာဟာကိုယ့်အပေါ်မှာဘယ်လိုပဲပြောအပြစ်တွေဘယ်လိုပဲပြောချီးမွမ်းစကားဘယ်လိုပဲပြောချီးမွမ်းမှုကြောင့်လည်းရိမ့်ရိုင်မသွားဘူးကဲ့ရဲ့ရှုတ်ချမှုကြောင့်လည်းရိမ့်ရိုင်မသွားဘူးအခက်အခဲကြုံခြင်းကြောင့်လည်းတုန်လှုပ်မသွားဘူးပြေလဲနေခြင်းကြောင့်လည်းပဲမာနတွေတက်မလာဘူးဆိုတာဥပိ္ပခာနဲ့တည်ငြိမ်အောင်ထိမ့်သိမ်းနိုင်ရမှာဖြစ်တယ်ပေါ့အဲ့ဒါလို့တည်ငြိမ်အောင်ထိမ့်သိမ်းနိုင်ခြင်းဟာတန်ဖိုးကြီးမားတဲ့တိဆောက်ထားတဲ့မေတ္တာဆိုတဲ့သစ်ပင်ကြီးရဲ့ကြံ့ခိုင်မှုပဲဖြစ်တယ်ပါရမီနဲ့ပတ်သက်ပြီးပြောတဲ့အခါမှာမေတ္တာရှိလို့ကိုယ်ကစတင်ပြီးတော့ကုညီဆောင်ရွက်ပေးတယ်ကြိုးပြုတယ်ဥပိ္ပခာယပစ္စုပကာရနာတိတန္တိဥပိ္ပခာထားနိုင်သည့်အတွက်ကြောင့်တုံ့ပြန်လာမဲ့အရာတစ်ခုကိုဘာကိုမှမျှော်လင့်ချက်မထားတာစိတ်ဓာတ်ကြံ့ခိုင်တာတုံ့ပြန်လာတဲ့အရာမှန်သမျှကိုအတိမတ်မပြုဘဲနဲ့မိမိလှုပ်သင့်လှုပ်ထိုက်တဲ့အရာကိုလှုပ်ဆောင်သွားတာဟာတကယ်စစ်မှန်တဲ့ဥပိ္ပခာပဲလို့ equanimity လို့ဘာသာပြန်ကြတဲ့စိတ်ဓာတ်ရင့်ကျက်တည်ငြိမ်မှုဥပိ္ပခာဟာအမြဲတမ်းတမိုးကြီးမားတယ်မြတ်စွာဘုရားလို့ပုဂ္ဂိုလ်တောင်မှပဲကဲ့ရဲ့ပြစ်တင်ရှုတ်ချတဲ့ပုဂ္ဂိုလ်တွေများစွာရှိတယ်များစွာရှိတဲ့ထဲမှာမိမိရဲ့လက်အောက်တပည့်တွေကလည်းမြတ်စွာဘုရားကိုပြစ်တင်တာရှိတယ်မထောက်ခံတာရှိတယ်တစိမ့်တရံအယူဝါဒမတူကြတဲ့ပုဂ္ဂိုလ်တွေကလည်းပဲကဲ့ရဲ့ပြစ်တင်ကြတာရှိတယ်မြည်တို့ပေကဲ့ရဲ့ပြစ်တင်ကြစေကမူမြတ်စွာဘုရားရဲ့စိတ်နှလုံးသားမှာဥပိ္ပခာတရားလွှမ်းမိုးထားသည့်အတွက်ကြောင့်ရိမ့်ရိုင်သွားခြင်းလုံးဝမရှိဘူးလှုပ်တဲ့နာကိုလှုပ်တာပဲဖြစ်တယ်ပေါ့အဲ့ဒါဟာလုပ်ငန်းအောင်မြင်မှုအတွက်မေတ္တာယပုဗ္ဗကာရိနောဥပိ္ပခာယပစ္စုပကာရဏာတိတန္တိဆိုတဲ့ဖြစ်ကျင့်လာတဲ့ကြံ့ခိုင်အောင်လေ့ကျင့်မှုပေးလာတဲ့ပါရမီ10ပါးတဲ့ကနောက်ဆုံးပါရမီ2ပါးပဲဖြစ်တယ်ပေါ့ပါရမီဆိုတာဘုရားလောင်းနေမှဖြစ်ကျင့်ရတာမဟုတ်ဘူးမြင့်မြတ်တဲ့အစ္ဆတရားရှိတဲ့ပုဂ္ဂိုလ်တိုင်းဟာမြင့်မြတ်တဲ့အလုပ်တွေကိုလုပ်နေလို့ရှိရင်ထိုပုဂ္ဂိုလ်ရဲ့လုပ်ရဟာပါရမီပဲဖြစ်တယ်ပေါ့ဒါ
ဒါကြောင့်မိမိတို့ရရှိလာတဲ့အချိန်ကာလလေးတောတွင်းမှာမေတ္တာဆိုတဲ့ပါရမီနဲ့ဥပိ္ပခာဆိုတဲ့ပါရမီဒီနှစ်ခုကိုကြံ့ခိုင်အောင်လေ့ကျင့်ပြီးတော့တစ်တပင်ကောင်းငှက်တောင်းခိုရတဲ့ပုဂ္ဂိုလ်မျိုးဖြစ်တယ်လို့အသီးသီးဘုရားဘာသာဝင်သူတော်စင်တွေဟာလူကောင်းတစ်ယောက်ဖြစ်အောင်အလုံးရဲ့အားကိုးရတဲ့လူကောင်းတစ်ယောက်ဖြစ်အောင်လူတိုင်းဟာကြိုးစားအားထုတ်ကြရမှာဖြစ်တယ်အဲဒီလိုကြိုးစားအားထုတ်ခြင်းဟာမိမိဘဝမြတ်တာမကမိမိနဲ့ပတ်ဝန်းကျင်လောကသားတွေကိုအကျိုးပြုတဲ့အရာဖြစ်လို့လူကောင်းတစ်ယောက်ပေါ်ထွန်းလာခြင်းဟာလောကကြီးတစ်ခုလုံးကိုအကျိုးပြုရာရောက်ရှိပြီးတော့သွားတယ်မြတ်စွာဘုရားမပွင့်တဲ့အချိန်ခါကာလမှာလည်းပဲလူကောင်းသူကောင်းတွေဟာလောကကြီးကိုဥဆောင်သွားကြတာပဲဖြစ်တယ်ပေါ့ဒီနေရာမှာမြတ်စွာဘုရားရဲ့အဆုံးအမတရားတော်မှာအခြေခံကြတဲ့အဆုံးအမတရားနဲ့အဆင့်မြင့်တဲ့အဆုံးအမတရားသို့မဟုတ် level 2ခု level 1 level 2ဆိုတာသတ်မှတ်ထားပြီးတော့အခြေခံ level ဆိုတာဘာလဲလို့ဆိုလို့ရှိရင်ကိုချင်းတရားကောင်းမွန်မှုပါအခြေခံကြတဲ့ level တစ်ခုပဲဖြစ်တယ်ပေါ့ကိုချင်းတရားကိုအလေးထားပြီးတော့ခရူးဆိုင်ကြရမှာဖြစ်တယ်ထိုကိုချင်းတရားကိုအခြေခံပြီးတော့အသိပညာဘက်ကတိုးတက်နေအောင်အစဉ်တည်းရှိကြဖို့ဒီအချက်နဲ့ပတ်သက်ပြီးတော့သီလပညာနာတော်ဆရာကိုချင်းတရားရဲ့အသိပညာရဲ့ဒီနှစ်ခုကြောင့်လောကမှာအရာရာကိုအောင်မြင်နိုင်တယ်လို့ဆိုတာအတိအလင်းပြဆိုထားတာပဲဖြစ်တယ်ပေါ့ဒါကြောင့်မို့အသီးသီးရည်သည့်ပုဂ္ဂိုလ်ပဲဖြစ်ဖြစ်တို့တွေဟာကိုချင်းတရားကောင်းမွန်မှုနဲ့အသိပညာရရှိအောင်တတ်ဆွမ်းသမျှနေ့စဉ်နဲ့အများကြိုးစားအထောက်နေကြရမှာဖြစ်တယ်အသိပညာလို့ဆိုတဲ့နေရာမှာအလွန်ကျယ်ဝန်းနေပေါ့လောကမှာအကျိုးပြုတဲ့အသိပညာအတတ်ပညာမှန်သမျှအများကိုအကျိုးပြုတဲ့အသိပညာအတတ်ပညာမှန်သမျှတတ်သိလိမ္မာအောင်ကြိုးစားရမှာဖြစ်တယ်ယဟန်တော်တွေမှာပဲဖြစ်ဖြစ်သာသနာ့နယ်ဝင်သီလရှင်တွေမှာပဲဖြစ်ဖြစ်လူအကြောင်းဘဝမိသားစုဘဝမှာနေတဲ့ပုဂ္ဂိုလ်တွေပဲဖြစ်ဖြစ်ပညာရရက်ကိုစီးပူအထောက်ကြလောကမှာလှုပ်ဖွဲ့ကင်မွေကိစ္စတွေဆိုတာရှိတယ်ဘယ်ကိစ္စပဲဖြစ်ဖြစ်လှုပ်တတ်ကင်တတ်အောင်ကြိုးစားအထောက်မှုဟာရှိကိုရှိရမှာပဲဖြစ်တယ်ယဟန်တော်တွေထဲမှာလည်းပဲဥစ္စာဝစာနိကိင်္ဂရဏီယာနိဆိုတဲ့စာပေမှာအသုံးစကားရှိတယ်ဥစ္စာဝစဆိုတာနော်အရေးကြီးတာရောအရေးမကြီးတာရောဘယ်ကိစ္စပဲဖြစ်ဖြစ်လှုပ်တဲ့လှုပ်ထိုက်တဲ့ကိစ္စတွေနဲ့ပတ်သက်လာပြီးနော်တက်ခေါ်ကျွမ်းကျင်နေအနာလသောဆွဲရှိတယ်တတ္ထုပယယဝိမန္တယသမဏဂတောဒီပညာကောင်းကောင်းတတ်တယ်အလံကတုံလန္တဝိဒတုံကိုယ်တိုင်လုံးနိုင်စွာရှိတယ်သူတစ်ပါးကိုစီမံခန့်ခွဲတတ်တယ်ဆိုတဲ့ဒီပညာရက်တွေဟာသိကိုသိရမှာဖြစ်လို့အလုံးဟာမသိသေးလို့ရှိရင်သင်ယူကြရတာပဲဖြစ်တယ်ဒီလိုသင်ယူပေးတာဟာလည်းပဲတန်မိုးရှိတဲ့ပညာရက်တစ်ခုလိုပဲမှဥပမာမဲ့ရဟန်းတန်ဃာတွေထဲမှာဆိုရင်သင်္ကန်းချုပ်တာလည်းပဲတတ်ပညာတစ်ခုပဲသင်္ကန်းချုပ်တတ်တယ်သာသနာနယ်ဝင်သီလရှင်တွေထဲမှာလည်းဝတ်စုံကိုချုပ်တတ်တယ်မိမိတို့အတီးအတီးကိုသုံးတဲ့ပစ္စည်းတွေကိုကိုလက်မှုအနေနဲ့တတ်သိနေတယ်ဆိုလို့ရှိရင်ချီးမွမ်းမွေရာအတတ်ပညာတစ်ခုပဲဖြစ်တယ်အများကိုအကျိုးပြုတဲ့အတတ်ပညာမှန်သမျှချီးမွမ်းမွေရာပဲဖြစ်တယ်ဘာတော့ဖြစ်မလုပ်တတ်ဘူးဘာတော့မသိဘူးဆိုတာမရှိရအောင်လောကဟာလုပ်တတ်ရမယ်မလုပ်တော့မှသိအောင်ကြိုးစားရမှာဖြစ်တယ်ဒီကနေ့ခေတ်မှာပညာစီးပူးဖို့ရာလမ်းပွင့်နေတာများစွာရှိတယ်
စနစ်တကျအသုံးချမယ်ဆိုလို့ရှိရင်ပညာဘက်ကတတ်သိလိမ္မာမှုတွေပညာနဲ့ပတ်သက်တဲ့လမ်းစာတွေဟာလွယ်လွယ်ကူကူနဲ့ရှားပွေတွေးရှိနိုင်တဲ့အနေအထားတစ်ခုရှိတယ်ပေါ့သိပညာတတ်ပညာတွေတက်မြောက်ခြင်းဟာလည်းပဲဘဝအတွက်အကျိုးပြုတာဖြစ်သောကြောင့်သိသင့်သိလိုက်တဲ့တတ်ပညာများသာဖြစ်တယ်လို့ဘယ်ပညာဖြစ်ဖြစ်တတ်သင့်တတ်ထိုက်တယ်ဆိုပါစို့ပရူပဂါတလို့ခေါ်တယ်သူတော်ဘာကိုဒုက္ခပေးဖို့သူတော်ဘာကိုနှိပ်စက်ဖို့သူတော်ဘာအသက်ကိုတပ်ဖြတ်ဖို့ဆိုတဲ့ပညာယတ္တိမှတပါးလောကအကျိုးပြုတဲ့ပညာယတ္တိမှသမျှဟာတန်ဖိုးရှိတဲ့ပညာယတ္တိကြီးပဲလို့သူတို့ပြောအောင်ကိုချင်းတရားနဲ့ထိန်းထားတဲ့အသိပညာတွေဟာလောကကိုအကျိုးပြုတာဖြစ်သည့်အတွက်ကြောင့်အတိုင်းအတာတစ်ခုအတွက်ဟိတဒုက္ခပညာတတ်ခြင်းဟာဟိတအခုလို IBEC စင်တာတစ်ခုဖွင့်လှစ်ပြီးတော့မြတ်ဗုဒ္ဓရဲ့ဆုံးမကိုအခြေခံထားပြီးတော့သင်ကြားပေးနေတဲ့ဒီဌာနလိုအပ်ချက်တွေကိုတတ်တဲ့တတ်တဲ့အသိပညာတွေကိုတတ်အောင်ကြိုးစားဆောင်ရွက်နေတာဆိုတာအမှန်တမ်းထင်ရှားတယ်ပေါ့ဒါကြောင့်မို့မိမိတို့စွမ်းအားရှိသမျှတတ်သိပြီးသားပုဂ္ဂိုလ်တွေကသင်ကြားပို့ချလို့သင်ယူတဲ့ပုဂ္ဂိုလ်တွေကလည်းအတ္တတရောကြိုးစားကြလို့အပြန်အလှန်တခုနဲ့တခုအမိပြုပြီးတော့ကြီးပွားတိုးတက်မှုဟိတဒုက္ခဆိုတာရရှိပြီးတော့အောင်မြင်မှုပန်းတိုင်ကိုရနိုင်ကြမှာဖြစ်တယ်ပေါ့ဒါဟာအလေးနဲ့ထားဆောင်ရမယ့်ကိစ္စတွေသာဖြစ်တယ်ပေါ့မြတ်ဗုဒ္ဓရဲ့ဆုံးမမှာဒီကနေ့ဗုဒ္ဓဘာသာဝင်တွေအနေနဲ့ကြည့်လိုက်မယ်ဆိုရင်မြတ်စွာဘုရားဟာလူဘဝရောက်လာပြီဆိုလို့ရှိရင်စီးပွားရှာတတ်တဲ့ပညာမျက်စိရှိဖို့နဲ့ကိုချင်းတရားထိမ့်သိမ့်နိုင်စွာရှိတဲ့ပညာမျက်စိရှိဖို့ဒီနှစ်ခုကိုအလေးနဲ့ထားပြီးတော့ဟောတယ်ဆိုတာထင်ရှားတယ်အခြေခံအဖြစ်စီးပွားဥစ္စာလည်းရှာတတ်ရမယ်ကိုချင်းတရားကောင်းမွန်အောင်လည်းကြိုးစားရမယ်လို့အဲ့ဒီနှစ်ခုဟာလူလောကမှာအခြေခံအဖြစ်အရေးပါတဲ့အရာတစ်ခုဖြစ်တယ်ဘုရားဘာသာဝင်သူတော်စင်တွေအနေနဲ့နှစ်ဖက်စလုံးအာမနဲ့အောင်ကြိုးစားအထောက်သာသနာတော်ကိုပံ့ပိုးဖို့ရအတွက်ဆိုတာဥစ္စာဒနာဆိုတာလည်းလိုအပ်တယ်ပေါ့စီးပွားဥစ္စာရှိမှဘာကြောင့်လဲလို့ဆိုလို့ရှိရင်မြန်မာစကားမှာရှိတဲ့ဥမတောင်းမှသီလဆောင်နေဆိုတဲ့စကားဆင်းရဲမွဲတေမှုကလွတ်မြောက်ဖို့ရအတွက်စီးပွားဥစ္စာတောင်းတအောင်ကြိုးစားအထောက်မှုလူတိုင်းဟာအာယုစိုက်ပြီးတော့စီးပွားရေးလုပ်ငန်းလုပ်နေတဲ့ပုဂ္ဂိုလ်တွေကြိုးစားအထောက်ကြရမှာဖြစ်တယ်ကိုယ်အတိုင်းတာအလိုက်လောကကိုအကျိုးပြုမယ်ဆိုလို့ရှိရင်စီးပွားဥစ္စာရှိဖို့အမှန်တမ်းအရေးကြီးတယ်ပေါ့ဆင်းရဲမွဲတေနေတဲ့အခြေအနေတစ်ခုကနေပြီးအသိပညာတတ်ပညာတွေသင်ယူဖို့ဆိုတာတော်တော်ခဲရင်သွားတယ်ကိုချင်းတရားထိမ့်သိမ့်မှုဆိုတာလည်းခဲရင်သွားတယ်ဒါကြောင့်မို့ဥမတောင်းမှသီလဆောင်တယ်ဆိုတဲ့စကားတစ်ခုဟာစီးပွားရေးတောင်းတင်းမှကိုချင်းတရားလည်းကောင်းမွန်တယ်ဒီစကားဟာလောကမှာမှန်ကန်တဲ့စကားဖြစ်လို့ရသော်ဗျာကိုယ်တိုင်ကလည်းဒါလိဋ္ဌိယံဝေပုံလမာဂတိအဒိဏဒါနဝေပုံလမခမိဆိုတဲ့ဒီအချက်ကိုလက်ခံထားတာပဲဖြစ်တယ်လောကမှာဆင်းရဲမွဲတေမှုတွေများပြားလာပြီဆိုလို့ရှိရင်ခိုးမှုဝဲမှုဆိုတဲ့ရာဇဝမှုတွေတိုးပွားလာခြင်းပဲဖြစ်တယ်တိုးပွားလာစေတတ်တယ်အဲ့ဒါကိုပညာရှင်တွေကလည်းပြောကြတာတထပ်တည်းပဲမြတ်စွာဘုရားမိတ်ရှိတဲ့စကားနဲ့ပညာရှင်တွေလောကပညာရှင်တွေပြောတဲ့စကားဟာတထပ်တည်းပဲမြတ်စွာဘုရားကိုယ်တိုင်ကလည်းပဲငါဟာပညာရှင်တွေနဲ့တထပ်တည်းပြောတာပါလို့အခြေခံအပြင်ကတော့လုံးဝတူညီတယ်Poverty engenders crime ဆိုတဲ့အင်္ဂလိပ်လိုဆိုတဲ့စကားတစ်ခု
ပောပတိဆိုတာဆင်းရဲမွဲတေခြင်းသည် engender ဖြစ်ပေါ်စေတယ်ဘာကိုလဲလို့ဆို crime ဆိုတဲ့ရာဇဝတ်မှုတွေဖြစ်ပေါ်စေဆင်းရဲမွဲတေမှုလို့တယ်ဘာမှမဖြစ်ဘူးဆင်းရဲတာပဲလို့မအောင်မိတ်တယ်ဆင်းရဲမွဲတေမှုသည်ရာဇဝတ်မှုထူပြောခြင်းကိုအကျိုးသက်ရောက်စေတယ်ဒါကြောင့်ဟိုဆင်းရဲမွဲတေမှုမဖြစ်ရအောင်အလုပ်ကြိုးစားကြရတယ်စီးပွားဥစ္စာကိုကြိုးစားရှာကြရတယ်အထူးသဖြင့်ဗုဒ္ဓဘာသာဝင်သူတော်စင်တွေအနေနဲ့တချို့အစွန်းရောက်အမြင်တွေကြောင့်စီးပွားရှာတာဒီပင်လင်းလောဘကြောင့်ရှာတယ်လောဘကြီးတယ်လို့ကဲ့ရဲ့ပြစ်တင်နေကြတယ်စီးပွားရှာတာလောဘကြောင့်မဟုတ်ဘူးစီးပွားဥစ္စာတိုးတက်တာလဲလောဘကြောင့်တိုးတက်တာမဟုတ်ဘူးလောဘဟာလူကျင်တဲ့သဘောများတာရှိတယ်စီးပွားဥစ္စာတိုးတက်လာအောင်လုပ်နိုင်တာဟာလုံလဝိရိယနဲ့အသိပညာသာဖြစ်တယ်မှန်ကန်တဲ့အမြင်တစ်ခုရှိဖို့အမြဲတမ်းအရေးကြီးတယ်လောကလူတွေကြီးပွားတိုးတက်တာဟာလောဘကြောင့်မဟုတ်ဘူးလုံလဝိရိယနဲ့အသိပညာကြောင့်တိုးတက်တာသာဖြစ်တယ်သို့သောအချို့ပုဂ္ဂိုလ်တွေအနေနဲ့လောဘကိုတွားပြီးတော့ရွတ်စွမိတတ်တယ်လောဘရှိရင်သခိုးဓမြနဲ့ကပိုင်း၌ပဲဖြစ်မယ်သူများပစ္စည်းကိုမတရားယူတဲ့ပုဂ္ဂိုလ်ပဲဖြစ်မယ်လုံလဝိရိယရှိတဲ့ပုဂ္ဂိုလ်ဟာကြီးပွားချမ်းသာတယ်လို့အရာရာမှာလောဘနဲ့ကဲ့ရဲ့ပြစ်တင်နေလို့မဖြစ်ဘူးတရားဆိုတာလောဘပုထုဇဉ်တရားတွေမှန်သမျှလောဘတော့မကင်းဘူးသူများပစ္စည်းကိုမတရားလိုချင်တဲ့လောဘမျိုးမရှိရင်လူကိုခြင်းတရားမပြတ်ဘူးလို့ပြောရမှာဖြစ်တယ်အေးမြတ်စွာဘုရားရဲ့အဆုံးအမတရားတော်တွေဟာအခြေခံအားဖြင့်လောကပညာရှိတွေဆုံးမတဲ့အဆုံးအမနဲ့တူတူပဲလို့မြတ်စွာဘုရားကိုယ်တိုင်ကိုယ်ကပုပ္ဖဆိုတဲ့တန်ယုတ္တနိကေမှာပုပ္ဖလို့မြည်ပေးထားတဲ့တုတ်တံမှာနာဟံလောကေနဝိဝဒမိငါလောကကြီးနဲ့ငြိမ်းဖုံခုံပါဘူးတဲ့လောကောဝမယဝိဝရတိလောကသားကသာငါနဲ့လာပြီးအငြင်းခုံလုံးနေကြတာနာဟိဓမ္မဝါဒီကေနစီဝိဝရတိလောကသမိဝိဝရတိဓမ္မဝါဒီအမှန်တရားကိုပြောတဲ့ပုဂ္ဂိုလ်တယောက်ဟာဓမ္မလမ်းကြောင်းကိုသာလျှင်ပြောတဲ့ပုဂ္ဂိုလ်ဟာဘယ်သူနဲ့မှမငြင်းခုံဘူးလို့လောကမှာပညာရှိတွေကရှိတယ်ဆိုတဲ့အရာကိုငါလည်းရှိတယ်လို့ပဲပြောတယ်ပညာရှိတွေကမရှိဘူးဆိုတာကိုငါလည်းမရှိဘူးလို့ပဲပြောတယ်လို့အတိအလင်းအဲ့ဒီသုတ်တံမှာမြတ်စွာဘုရားမိတ်ဆွထားတဲ့စကားတစ်ခုရှိတယ်ပေါ့ဒါကြောင့်မို့မိမိတို့ကိုယ်တိုင်လောကသားတွေအတွင်လောကအတွင်ရောက်ရှိပြီးလူသားတယောက်ဖြစ်နေတဲ့အချိန်မှာကိုယ်ကျင့်တရားကိုအခြေခံပြီးတော့သိသိလိုက်တဲ့အသိပညာတွေနဲ့လောကကိုအကျိုးပြုနိုင်အောင်ကြိုးစားအားထုတ်ကြအောင်ရသော်ဘုရားရဲ့အဆုံးအမမှာလည်းပဲဒီတိုင်းပဲဆုံးမတာဖြစ်လို့ဘုရားတပည့်ပိသစွာဘုရားဘာသာဝင်တွေပိသစွာအများကောင်းကျိုးကြိုးပမ်းအားထုတ်ကြရမှာဖြစ်တယ်သစ်တပင်ကောင်းတာငှက်တစ်သောင်းအတွက်အရိပ်ခိုရသလိုပဲသူတော်ကောင်းတယောက်ဟာလည်းအလုံးအတွက်အကျိုးဖြစ်ထွန်းတယ်ဆိုတာကိုမြတ်စွာဘုရားကတပ္ပုရိသသုတ်တံမှာဟောထားတာရှိတယ်အဲ့ဒီတပ္ပုရိသသုတ်တံမှာတပ္ပုရိသောဘိက္ခဝေဘဟုနောစနတ္တဟိတာယဒုက္ခယသူတော်ကောင်းတယောက်ဟာဖြစ်ထွန်းဖို့အများချမ်းသာဖို့အတွက်ဖြစ်တဲ့သစ်ပင်တပင်ကောင်းတာဟာလာရောက်အရိပ်ခိုခြင်းအစာစားခြင်းဆိုတဲ့ဒီငှက်တည်းရဲ့ချမ်းသာဒုက္ခကိုရရှိဖို့ရတယ်ဒီသစ်ပင်ကြီးကအရိပ်ခိုနားနေဖို့လုံခြုံစိတ်ချရဖို့သစ်ပင်ကြီးကဆောင်ဆွမ်းနေတယ်လို့ပဲလူတော်လူကောင်းတယောက်လူလောကမှာပေါ်ထွန်းလာပြီဆိုလို့ရှိရင်ထိုပုဂ္ဂိုလ်ရဲ့ဆောင်ရွက်ချက်ဟာလောကလူသားတွေအတွက်အကျိုးဖြစ်ထွန်းတယ်လို့သူတို့ဆိုလိုတာဒါကြောင့်မိမိတို့ကိုယ်တိုင်လူကောင်းတယောက်ဖြစ်အောင်
ကြိုးစားအထောက်ကြမှာလူကောင်းတယောက်ဖြစ်လာပြီဆိုလို့ရှိရင်လိုအပ်တဲ့အရည်ချင်းတွေကဘာတွေတုံးဆိုရင်ကျွတ်တင်ပြီးတော့ရှင်းပြခဲ့တဲ့အတိုင်းနံပါတ်1ကိုချင်းသီလကိုချင်းတရားကောင်းမွန်မှုနဲ့နံပါတ်2အသိပညာစိတ်ဓာတ်ရေးရနဲ့ပတ်သက်ပြီးတော့မေတ္တာနဲ့ဥပေက္ခာဒီရည်ချင်းတွေဟာအင်တာမအရေးကြီးတာမို့ဒီရည်ချင်းတွေကိုယ်တိုင်ပြည့်စုံအောင်ကြိုးစားအထောက်ဖို့မြတ်စွာဘုရားရဲ့ဒေသနာတော်အရပြောရမယ်ဆိုလို့ရှိရင်မြတ်စွာဘုရားကဟိတောဘဟုနံပฏิပိစ္ဆဘောဂေလောကသူတော်ကောင်းတယောက်ပေါ်ထွန်းလာခြင်းဟာအများတွေအတွက်အကျိုးဖြစ်ထွန်းမှုဖြစ်တယ်ပေါ့အများတွေကိုအကျိုးပြုဖို့ဆောင်ရွက်တာဖြစ်တယ်အများတရားဝါတွေဟာကောင်းကျိုးချမ်းသာကိုရရှိကြတာဖြစ်တယ်အဲ့ဒီလိုပုဂ္ဂိုလ်မျိုးဟာဘလို့ရည်ချင်းနေနဲ့ပြည့်စုံတာတော့ဆိုလို့ရှိရင်ဓမ္မခုတ်တာကိုချင်းတရားကိုထိမ့်သိမ်းဆောက်ရှောက်တယ်မမှန်မကန်လို့ရတဲ့ကိုမလုပ်ဘူးဓမ္မလမ်းကြောင်းအတိုင်းဓမ္မကိုထိမ့်သိမ်းဆောက်ရှောက်ပြီးဓမ္မလမ်းကြောင်းအတိုင်းဆောင်ရွက်သွားတယ်ဒီနေရာမှာဓမ္မဆိုတာဘာပြောတာတော့ဆိုရင်သူစရိုက်တရား10ပါးကုသိုလ်ကမ္မပဒတရား10ပါးအဲ့ဒီကုသိုလ်ကမ္မပဒတရား10ပါးဆိုတဲ့ဒီလမ်းကြောင်းအတိုင်းသွားတယ်ကုသိုလ်ကမ္မပဒတရား10ပါးဆိုတာသူများအသက်တတ်တဲ့အလုပ်မလုပ်ဘူးရှောင်းတယ်သူများဥစ္စာမတရားယူတဲ့အလုပ်မလုပ်ဘူးရှောင်းတယ်သူတော်ဝါသမယစောကားဖြစ်စည်းတဲ့အလုပ်မျိုးမလုပ်ဘူးရှောင်းတယ်ကာယကံနဲ့ပတ်သက်တဲ့သူစရိုက်မမှန်တာလိညာမပြောဘူးမှန်တာပဲပြောတယ်ဟောအချင်းချင်းဂုံတိုက်ပြီးတော့ကွဲပြားအောင်မလုပ်ဘူးညီညွတ်အောင်သာဟောပြောပေးတယ်ရိုင်းဆိုင်ရိုင်းပြတဲ့တစ်ဖက်သားမခံနိုင်တဲ့စကားမျိုးကိုမပြောဘူးယဉ်ကျေးလိမ္မာစွာပြောတယ်တရားလက်လွတ်အသုံးမဝင်တဲ့စကားတွေနဲ့အချိန်ကုန်ပြီးတော့ပိန်ဖြင်းတဲ့စကားတွေကိုမပြောဘူးတရားနဲ့ဆက်ရှင်နဲ့အဆုံးအမနဲ့ဆက်ရှင်နဲ့လောကနဲ့ဓမ္မမှာအကျိုးရှိတဲ့တရားမျိုးတွေကိုသာပြောတယ်ဆိုတဲ့နှုတ်နဲ့ပတ်သက်တဲ့သူစရိုက်တရားသူများရဲ့စီစိန်ဥစ္စာတွေကိုပိုင်ဆိုင်လို့တဲ့ရယူလို့တဲ့ကိုယ်ဟာလှုပ်ခြင်းနဲ့အဘိဇာဆိုတဲ့လောဘမျိုးကင်းစင်တယ်တစ်ဖက်သားကိုပျက်စီးသွားစေလို့တဲ့အမုန်းတရားကင်းစင်တယ်ပျက်စီးသွားအောင်လှုပ်ခြင်းနဲ့အမုန်းတရားကင်းစင်တယ်ဘာလှုပ်သည်များဟာအကျိုးသက်ရောက်မှုရှိတယ်လို့ကံကံဤအကျိုးကိုလက်ခံတဲ့အမြင်ရှိတယ်ကမ္မတက္ကတာသမ္မာဒိဋ္ဌိ responsible လို့ခေါ်တယ် responsibility လို့ခေါ်တယ်ကိုလှုပ်တာကိုနဲ့သက်ဆိုင်တယ်ကိုပဲတာဝန်ယူရမှာဖြစ်တယ်ဆိုတဲ့ခံယူချက်ရှိတယ်အဲ့ဒီဓမ္မလမ်းကြောင်းကိုထိမ့်သိမ်းဆောက်ရှောက်တဲ့ပုဂ္ဂိုလ်ဟာတကယ်လူတော်လူကောင်းလို့ပြောဒါဟာဘုရားဘာသာဝင်သူတော်စင်တိုင်းဒီဓမ္မလမ်းကြောင်းကြီးကိုမပြတ်အောင်ထိမ့်သိမ်းဆောက်ရှောက်ကြအောင်ယဟန်တန်ဃာတွေလည်းထိမ့်သိမ်းဆောက်ရှောက်ကြအောင်ပါပဲသာသနာ့နယ်ဝင်သီလရှင်တွေလည်းထိမ့်သိမ်းဆောက်ရှောက်ကြလူဝကြောင့်ဥပဒကဥပတိကမတွေလည်းဒီလမ်းကြောင်းကရှောက်တာရှောက်လန်းကြတာချင်းတူတူပဲအဲ့ဒါမျိုးကိုဓမ္မဂုဋ္ဌကုသိုလ်ကမ္မပဒတရားအတိုင်းထိမ့်သိမ်းဆောက်ရှောက်ပြီးတော့နေတယ်ပဟုတ်တုတလောကမှာသိသိသိလိုက်တဲ့အချက်လက်တွေကိုစီးပူအထုတ်တယ်လေ့ကျင့်တယ်သင်ကြားတယ်များများဖတ်တယ်ဘောဓုတရှိအောင်လုပ်တယ်ဒါဟာလည်းအပ္ပဒမအရေးကြီးတယ်အချက်တစ်ခုပဲဖြစ်တယ်အရာရာမှာသိကျင်တဲ့စိတ်ဟာတုတ္တကိုရရှိခြင်းအသိပညာကိုရရှိခြင်းအကြောင်းသုတ္တုတာသူသိကျင်တတ်ခြင်းတဲ့ဆန္ဒဟာအရေးကြီးဆုံးပဲအဲ့ဒီသိကျင်တတ်ခြင်းတဲ့ဆန္ဒရှိမှတုတ္တဆိုတာရမှာဖြစ်တယ်တုတ္တရမှပညာဆိုတာဖြစ်မှာဒါကြောင့်မို့အခုလိုငွေကြေးတနာအကုန်ကြများစွာခံပြီးတော့ဒီလိုဘုရားဘာသာပညာရေးစင်တာမျိုးကြီးကို
တီထောင်ပြီးတော့ကြိုးစားအထောက်နေကြတာဟာအရေးကြီးတဲ့အလုပ်တစ်ခုလုပ်နေတာဆိုတာအမှန်တမ်းထင်ရှားတာတုဒ္ဒဟာမြည်မြအရေးကြီးတယ်ဆိုတာခေါင်းထဲမှာဆွဲမှတ်ထားအောင်ဖြစ်တယ်ဘဟုတုတံသီလဝတ္တုပပန္နံကိုကျင့်သီလရဲ့ကိုကျင့်တရားရဲ့အကျင့်ကောင်းတာရဲ့အရာရာမှာဒုသိက္ခာထိမ့်သိမ်းဆောင်ရှောက်မှုဆိုတဲ့ကိုသိက္ခာကိုလေးစားတဲ့ဟိရိပတ်ဝန်းကျင်ကိုအလေးထားတတ်တဲ့ဥတ္တပဟိရိနဲ့ဥတ္တပကိုအခြေခံတဲ့ကိုကျင့်တရားတွေကိုယ်တဏ္ဍမှာပြည့်ပြည့်စုံနေအောင်ကြိုးစားအားထုတ်ကြရမှာဖြစ်တယ်လို့ဒီလိုဆိုတယ်ပေါ့နော်အဲ့ဒါဟာအများခေါင်းကျိုးဆောင်ရွက်တဲ့ပုဂ္ဂိုလ်တိုင်းဒီရည်ချင်းတွေရှိနေအောင်ကြိုးစားအဲ့တော့ဒုတွေဘာတွေလုပ်နေရမှာလဲဆိုတာဟာမြတ်စွာဘုရားကလုပ်ရမယ့်အရည်ချင်းတွေကိုချမှတ်ပြီးတော့ပြောပြဓမ္မဂௌတဆိုတာဖြစ်စေရမယ်ဘဟုတုတရှိရမယ်သီလဝတ္တုပပန္နကိုချင်းတရားနဲ့ပြည့်စုံအောင်ကြိုးစားအထောက်ရမယ်ဓမ္မေထိတေနဝိဇ္ဇတိကိတ္တိအဲ့ဒါလို့ဓမ္မလမ်းကြောင်းတိုင်းရှောက်လန်းသွားတဲ့ပုဂ္ဂိုလ်ဟာတဲ့ဘယ်တော့မှခုံတရင်ကြော်စောခြင်းကသူ့ကိုစွန့်ခွာမသွားပါဘူးလို့ဆိုလိုတယ်ခုံတရင်ကြော်စောခြင်းကိုဧကန္တိဋ္ဌရရှိမှာဖြစ်ဒါကတော့ရဇတ်ကိုဖော်ပြတာပဲဖြစ်တယ်မှန်ကန်လုံးလို့ရှိရင်လုံးတဲ့အတိုင်းပဲဂုံတရင်ဟာကြော်စောလာမှာပဲဖြစ်တယ်လို့သူတို့ဆိုတယ်ဂုံတရင်ရခြင်းလို့လှုပ်ထားမဟုတ်ပေမဲ့လို့မိမိရဲ့လောက်ရကိုအကြောင်းပြုပြီးတော့ထင်ပေါ်ကြော်ကြားမှုဆိုတာဟာမိမိကိုယ်တိုင်ကထင်ပေါ်ကြော်ကြားဖို့မကြိုးစားပေမဲ့လို့သူ့အလိုလျောက်ဒီရည်ချင်းတွေကလူကိုထင်ပေါ်ကြော်ကြားစေတာပဲဖြစ်တယ်ဒါလည်းတတိထားရမှာဖြစ်တယ်လောကလူတွေဟာဖြတ်လန်းကကြော်ကြားခြင်းလို့အရည်ချင်းကိုတော့မတိုးမြင့်မဲနဲ့ထင်ပေါ်ကြော်ကြားမှုအတွက်လှုပ်တဲ့ပုဂ္ဂိုလ်တွေဟာနောက်ဆုံးမှာမမှန်မကန်လုံးရကြောင်းကြော်စောခြင်းကိုမရဘဲနဲ့ပြစ်တင်ရှုတ်ချခြင်းနဲ့ခေါင်းမဖော်နိုင်လောက်ဖြစ်သွားနိုင်တယ်ပေါ့ဒါကြောင့်မို့မိမိတို့ရဲ့အရည်ချင်းကိုသာလဲမြင့်တင်အောင်မြင့်တင်မှုကြိုးစားကြရမှာဖြစ်တယ်နောက်မြတ်စွာဘုရားကဒါကိုပဲထပ်တလဲလဲဟောတာပဲဖြစ်တယ်ဓမ္မထံသီလတံဣရိမနံတကယ်ကိုအများကျိုးသိဖို့ရွတ်ဆောင်နေကြပြီသို့မဟုတ်ကိုချင်းတရားကောင်းအောင်ကြိုးစားနေကြပြီ Buddhist ethic လို့ခေါ်တဲ့ဒီဘုရားဘာသာနဲ့သက်ဆိုင်တဲ့ကိုချင်းတရားကောင်းမှုဆိုတဲ့ဟာဘာတွေလဲလို့ဆိုရင်ဓမ္မထာဓမ္မလမ်းကြောင်းအတိုင်းကြံ့ကြံ့ခိုင်ခိုင်ယက်တည်နိုင်မှုဟာဒါအရေးကြီးဆုံးပဲအဓမ္မဆိုတဲ့လောက်ရကိုလုံးဝရှောင်ရှားပြီးတော့ဓမ္မဆိုတဲ့လမ်းကြောင်းပေါ်မှာအခိုင်အမာယက်တည်ရမယ်လို့ပြောဆိုသီလတမ္ပန္နကိုချင်းသိက္ခာနဲ့အမြဲတမ်းပြည့်စုံနေအောင်ကြိုးစားကိုချင်းတရားဆိုတာတော့အမှန်တမ်းအရေးကြီးတာကိုချင်းတရားပြက်ပြားသွားပြီဆိုရင်ကိုချင်းသီလပြက်ပြားသွားပြီဆိုရင်အရေးချင်းကောင်းမှန်သမျှရှော့ကျသွားမှာပဲဖြစ်တယ်ရှင်သိစီသည်တိမ်ကြီးရှုခွဲမှသာတည်တယ်ဆိုတဲ့စကားလိုပဲတန်ဖိုးမဖြတ်နိုင်တဲ့ကုသိုလ်တရားအရေးချင်းတွေဟာကိုချင်းသီလပေါ်မှာပဲတည်တယ်ကိုချင်းသီလရှိမှအရေးချင်းတွေဟာအလုံးဟာခိုင်မြဲတာပဲဖြစ်တယ်လို့ဒါကြောင့်ကိုချင်းသီလဟာသိအရေးကြီးတဲ့အနေအထားတစ်ခုပဲသစ္စာဝါဒိလောကမှာဂတိတည်ဖို့ဆိုတာအမတ္တမအရေးကြီးတယ်ဘာလို့ဂတိဆိုတာတည်ငြိမ်ရတယ်ဂတိတည်မှုဟာအရေးကြီးဆုံးပဲမှန်တာကိုသာပြောဆိုတယ်မှန်တဲ့အတိုင်းပြောတဲ့အတိုင်းလုပ်တယ်ဆိုတဲ့သစ္စာဝါဒီဆိုတဲ့ဒီအရေးချင်းဟာလည်းပဲလူတော်လူကောင်းတွေရဲ့အကြီးချင်းတစ်ခုပဲဖြစ်တယ်ဟိရိမနာဆိုတာကိုချင်းတရားကောင်းမှုအတွက်မဟုတ်တာလောက်ရမှာကိုရှက်တဲ့စိတ်ရှိရမယ်ရှက်တဲ့စိတ်ဆိုတာကိုယ်သိက္ခာကိုထိန်းထားရဲ့ပတ်ဝန်းကျင်ကိုလေးစားတာရဲ့
Eri Nakua, Mashidere Dila, Mapshidere Dila, Pshila Sivi, Pshibida Dilari, Kaima Ditantua Sidi. Hiriya Otapina Dila, Opposite Sewa, Data Disa. Koje Dilaha, Hiri Otaba Bomabe, Hiri Otaba, Cheka Bido, Pshede, Hiri Otaba Jome, Koje Dila, Kaimia Nine, Luloga Luriha, Sheme, Bavi Sorosino, Kojendila, Buja, Piasi, Doma, Pit. Kojendea, Piasi, Dolution, Domiare, Nita Beauty, Yashi Dwane. Tajamu, Tihago, Yasavia, Luade, Ye Champion. The Gago, Pitinzia, Machide, Ye Champion, Yashio, Josa Atopu. Lugonde also the ma, Di Chene, Pieso now, Solore, now. Lugonde of Chipo. Tamata, Deala Moma, Kaima Yadide, Dila Tambana, Gojendilane, Piesone, Tisawadi, Peroma, Mamagani, Net, Lobu, Mamagang, Lode, Gadidi, Hiri Mana, Mahota, Loama, Shesai Chide. Kodeka, go Lazare, sorry. Di Chetiha, to get Lugondi of people. Yabura, don't they so mare, a yichin it up. A yichin only go Yashima Nali, two yichin, a chick can be maybe to the Chiboy, a Yakon, call you, Posong Yesure, a lodi, Loja. Edelu yichin only she needed Bogudia. Midu Hama. Kaye Pittins Yamshu, Dodo, Kaye Pittim, Jaredu, Meshiulo of Yora Mobu, Kaye Pittins Meshi or Meloama Pit. Kaye Zayara, Kaye Mu, looking at Bogusora, Logama Meshibu, Dodo, Kaye Zaya, Meshide Boguaro, Logama Shide. Kaye Pittin Jinga, Kenlo de Bogu, Meshibi me. Kaye Pittinsia, a Pikene Bogumua, Loga Mashide. Edo, Goha, a Pittin Makayare Bogu, Mashivu, Dodo, Pittinsia, Mashide Bogumua, Shide. A Pittin Kanyan Kayavezi, a Pittin Kanyazia, a Nitadaku Mashia. Pitting Kayare and the Tadaku Machio, Duri, Josa Atogama, Pite Sura, the Tabo, Load. Yasaviaga, Ubama baby the Hori, Nikan, Sambonata Dewa, Gotan, Ninditu Merhedi, Kulu Yichin, Piso Nere Bogu Diawa, the Gago, Swiss in the Veta, Loa Tansen had a Swiss in the Veta, Kaye Pitinsia, Kenny the Lube. Eddie Louis Chendi Neshi Bogua, Kaye Pitinsia, Sora Mashibu, Kaye Pitin Mu Kanyan or Kayame, Todo Kayazia, Duma Mashibu, to Solore. Kayazia, Mashibu, Mashibi, Dredja. To get Ludo Lugoni, to get John Seman Dire Boguri, Alumaro, Chimanyama, Pete, Tiwa Bitna. Patandandi, Pimuna, Patandi Dolo, so to get a yechi. Tina is one sheet, Nati Pimarigaro, Tibogo, Chimanya Mabe, Madide Bogo Rigaro, Kayakon, Kayajalime, Lutirusur. Ero Yechizonga, the Cochin de Yasure. Ti Chimoma, Chekambiro, Adibianari, Dodelao, Josa Atopu. Buddhist at the look correct. Puravadari, Cojendiago, Babiso Nelushin, Pelu, Ti Soyamle, Mimi Kuranga, Ti Cojendiari, Babiso Nelushin, Piso on, Pelu, Ti Soyamle, Pelu Cheganet, Ti Southerle, Sudale, Madata Bulu at the po. Go Senzaya Maro, the Cochindia Sura, Beane Chicambiro Senzaya Malese, Namatica, we loot to Area Totama, Yasavia Hotare, Atu Panaika, Cochinsa Deyane, Kodanama,
ကိုချင်းတရားကောင်းအောင်ကြိုးစားဖို့လိုအပ်တယ်ကိုချင်းစာတရားနဲ့မိမိကိုယ်တိုင်ဓမ္မလမ်းကြောင်းပေါ်မရောက်ရောက်အောင်တင်ရမှာဖြစ်တယ်တော့ဓမ္မလမ်းကြောင်းပေါ်မှာတင်တဲ့အခါကိုချင်းစာတရားဟာဘလို့အရေးပါသလဲအရာရာမှာကိုချင်းစာတရားဟာရှင်ကျေးမှုတရားအနေနဲ့အမှန်တမ်းလိုအပ်တယ်ကိုချင်းစာတရားဆိုတာကိုမကြိုက်တဲ့အရာကိုသူများပေါ်မှာမလုပ်ဖို့ကိုမကြိုက်တဲ့စကားမျိုးကိုသူတစ်ပါးကိုမပြောဖို့ကိုမကြိုက်တဲ့အတွေးမျိုးတွေသူတစ်ပါးပေါ်မှာမတွေးမြင်တတ်ဖို့ဒါဟာကိုချင်းစာတရားပဲဖြစ်တယ်ဆိုလိုတာကိုယ်တဦးတယောက်ကလာရောက်ပြီးနှိမ့်ဆက်ညှဉ်းပန်းမယ်ဆိုရင်ကိုမကြိုက်ဘူးကိုပစ္စည်းမတရားယူမယ်ဆိုရင်ကိုမကြိုက်ဘူးကိုမကြိုက်တဲ့အတိုင်းပဲသူတစ်ပါးတွေလည်းကြိုက်မှာမဟုတ်ဘူးဆိုတဲ့ကိုချင်းတရားစာတရားထားပြီးတော့မိမိကိုယ်တိုင်ကိုဓမ္မလမ်းကြောင်းပေါ်ရောက်အောင်တင်ရမှာဖြစ်တယ်နောက်ဆုံးမှာအခြေခံလေးကစပြီဆိုပါစို့တစ်ဖက်သားကိုငဲ့ညာတဲ့စိတ်ဓာတ်အမြဲတမ်းထားအမိုက်ကလေးပြစ်တာကစပြီးတော့ငါဟာဒီနေရာမှာအမိုက်ပြစ်ခဲ့လို့ရှိရင်တန်ရှင်းနေတဲ့အရာတစ်ခုဟာလူမြင်မကောင်းတဲ့အနေအထားမျိုးအမိုက်တွေကြောင့်မို့လို့ကဲ့ရဲ့စရာဖြစ်လိမ့်မယ်ဒါကြောင့်မို့ငါပြစ်တဲ့အမိုက်ကြောင့်တော့ဒီနေရာဒီဒေသအရာဝန်းကြီးတစ်ခုမှာလူမြင်မကောင်းတဲ့အရာမျိုးမဖြစ်အောင်ငါအမိုက်ကလေးတစ်မိုက်ကစပြီးတော့မပြစ်ဘူးကိုချင်းတရားပဲကိုဆွဲကွန်းစားပြီးတော့ဟိုနာထွေးဒီနာထွေးထွေးခြင်းအပြင်တန်ရှင်းတတ်ရမှုကိုဖျက်ဆီးတာဖြစ်သည့်အတွက်ကြောင့်ဒီလိုစီကံမဲ့ပြီးလှုပ်တာမျိုးလည်းပဲငါမလုပ်ဘူးသူများဒီလိုထွေးသွားမယ်ဆိုရင်ငါလည်းခြိုက်မှာမဟုတ်ဘူးငါကိုအကြောင်းပြုပြီးတော့ဒီပရဝုံကြီးတစ်ခုလုံးမှာအယုတ်ဆိုးအကြည်တဏ္ဍမျိုးတွေမဖြစ်စေရဘူးလို့ဒီလိုအသီးဒီလိုစိတ်ထားတာကစပြီးတော့အလုံးကောင်းအောင်မိမိကိုယ်တိုင်လူတိုင်းကကြိုးစားအထောက်သွားကြရမှာဖြစ်တယ်အမိုက်ပြစ်တာကစပြီးတော့စနစ်တကျပြစ်ကြရမှာကိုလိုရမယ့်တောင်းဝတရားတွေကိုကိုယ့်ဘာကိုခြေဖြုံအောင်လှုပ်ဆောင်သွားခြင်းအဖြစ်တစ်ဖက်သားကိုငဲ့ညာပြီးသားလည်းဖြစ်ပါတယ်အဲ့ဒီလိုစိတ်ဓာတ်မျိုးတွေနဲ့ကိုချင်းတရားကောင်းအောင်ပြုပြင်ကြဒီကနေ့ခေတ်မှာသူလည်းကားစီးလာတယ်ကိုလည်းကားစီးလာတယ်ကားတွေသွားကြတယ်လမ်းပေါ်မှာသွားကြတယ်လမ်းကိုကန့်လန့်ဖြတ်ပြီးရပ်ထားမယ်ဆိုရင်သွားလာတဲ့ပုဂ္ဂိုလ်တွေမှာအနှောင့်အယှက်ဖြစ်တယ်မလွတ်မကင်းရပ်ထားပြန်လို့ရှိရင်လည်းပဲအနှောင့်အယှက်ဖြစ်တယ်မိမိကိုယ်တိုင်ဒီလိုအနှောင့်အယှက်မျိုးကြုံလာလို့ရှိရင်ကိုရပ်တဲ့အခါမှာလည်းအဲ့ဒီလိုအနှောင့်အယှက်မျိုးမဖြစ်အောင်ကိုချင်းစာတရားကိုသုံးနိုင်မယ်ဆိုလို့ရှိရင်တော့ဒီဒုက္ခဟာကင်းငြိမ်းသွားမှာပဲဖြစ်တယ်ပေါ့အဲ့ဒါတွေကစလောကမှာအခြေခံလိုအပ်ချက်တွေလို့ဆိုလို့ဒီသွန်သင်ချက်တွေဟာလည်းပဲကိုချင်းတရားဆိုတဲ့အသစ်ဆိုတဲ့အထက်မှာလည်းပါတယ်အရာရာမှာကိုချင်းစာတရားနဲ့ဆင်ញင်သုံးသပ်ပြီးတော့ကိုမကြိုက်တဲ့အလုပ်တွေသူတစ်ပါးကိုမလုပ်မိစေဘူးနော်ကိုဟာအမိုက်ရှုပ်တာမကြိုက်ဘူးဆိုရင်ကိုယ်တိုင်လည်းအမိုက်မရှုပ်နဲ့အဲ့ဒါလို့ကိုချင်းစာတရားနဲ့ကိုယ်တိုင်ကောင်းအောင်ပြုပြင်ပြီးတော့နေထိုင်သလိုကြိုးစားအထောက်သွားဖို့လိုအပ်တယ်လို့အဲ့တော့ဗုဒ္ဓအသစ်ဆိုတာဟာကိုချင်းစာတရားအခြေခံပြီးတော့ရှုမြင်သုံးသပ်တာပဲဖြစ်တယ်နောက်တစ်ခုကတော့ကမ္မတက္ကတသမ္မာဒိဋ္ဌိလို့ခေါ်တယ်ကံကံဤအကျိုးကိုလက်ခံယုံကြည်တဲ့ responsibility လို့ခေါ်တယ်တာဝန်ရှိမှုကိုလှုပ်တာကိုတာဝန်ရှိတယ်လူတိုင်းဟာကောင်းတာလုပ်ရင်လည်းကောင်းမွေကိုခံရမယ်မကောင်းတာလုပ်ရင်လည်းပဲဆိုးမွေကိုခံရမယ်ဆိုတဲ့ခံယူချက်အပြည့်အဝရှိသည့်အတွက်ကြောင့်ကောင်းတာကိုလုပ်ဖို့အရေးကြီးတယ်ဒါလည်းလူတော်လူကောင်းဖြစ်ဖို့ရာအတွက်အခြေခံအကြောင်းတရားအဲ့တော့မြတ်စွာဘုရားသွန်သင်ဆုံးမတဲ့ကိုချင်းတရားကောင်းမှုအတွက်အခြေခံစဉ်းစားမှုနှစ်ခုကတော့တစ်ခုကကိုချင်းစာစိတ်တစ်ခုကတော့ကမ္မတက္ကတသမ္မာဒိဋ္ဌိကိုလုပ်တဲ့အလုပ်ဟာကိုယ်နဲ့သာသက်ဆိုင်တယ်ဆိုတာဒီခံယူချက်နှစ်ခုနဲ့လူဟာဒီတရားလမ်းကြောင်းပေါ်ရောက်ရှိအောင်ကိုယ့်ကို
တင်ပေးရမှာပဲဖြစ်တယ်ပေါ့မိမိကိုယ်တိုင်တရားလမ်းကြောင်းပေါ်ရောက်သွားပြီဆိုတဲ့အခါမှာတကယ်ကိုဓမ္မခုတ်တာဓမ္မကိုထိမ့်သိမ်းဆောင်ရှောက်ပြီးဓမ္မထတရားလမ်းကြောင်းပေါ်မှာယက်တည်သွားပြီဆိုလို့ရှိရင်လောကလူသားတွေရဲ့အကျိုးစီးပွားကိုဆောင်ရွက်နိုင်တဲ့ပညာစွမ်းအားတွေဘောဓုတစွမ်းအားတွေလေ့လာပြီးတော့ဆောင်ရွက်သွားနိုင်တာပဲဖြစ်တယ်ပေါ့မြတ်ဗုဒ္ဓရဲ့အဆုံးအမတရားတော်တွေဟာဘယ်ဘက်ကကြည့်ပြည့်စုံပြီးတော့အမှန်တမ်းကောင်းမွန်တဲ့အဆုံးအမတွေအဲ့ဒီအလွန်ကောင်းမွန်တဲ့အဆုံးအမတွေကိုဘုန်းကြီးတို့တွေမြန်မာလူမျိုးတွေကံကောင်းလို့ရရှိပိုင်ဆိုင်ထားကြတာသို့တော့အမှတ်တမဲ့နေကြမယ်ဆိုလို့ရှိရင်ဒီပိုင်ဆိုင်မှုတွေဟာကိုယ့်အတွက်မှာတန်ဖိုးမရှိသလိုဖြစ်သွားတတ်တယ်။ဒါကြောင့်မို့တို့ရရှိထားတဲ့အသိပညာတတ်ပညာမြတ်ဗုဒ္ဓရဲ့အဆုံးအမဒေသနာတော်တွေဟာတကယ်ကိုတန်ဖိုးရှိလို့ယုံကြည်မြတ်တို့အားကိုးစရာဘဝတန်ဖိုးအတွက်တန်ဖိုးမဖြတ်နိုင်တဲ့အရာတွေကိုတို့တွေပိုင်ဆိုင်ထားတာဖြစ်တယ်။ဒါတွေကိုလေ့ကျင့်သင်ကြားပြီးတို့ရဲ့နေ့စဉ်ဘဝမှာလိုက်နာဆောင်ရွက်ရမှာဖြစ်တယ်ဆိုတဲ့အသည့်ကိုခိုင်ခိုင်မာမာထားပြီးတော့ကိုယ်ချင်းတရားကောင်းအောင်ကြိုးစားခြင်းအသိပညာကျွယ်ဝအောင်ကြိုးစားခြင်းဖြင့်လူကောင်းတစ်ယောက်ဖြစ်ဖို့အတွက်မိမိတို့ကိုယ်တိုင်ကြင်ကြံကြိုးကုပ်အားထုတ်ကြရမှာဖြစ်ပါတယ်။တရားချစ်ခင်သူတော်စင်ပြိဿပေါင်းတို့မြတ်ဗုဒ္ဓရဲ့အဆုံးအမအတိုင်းမိမိကိုယ်တိုင်သစ်တပင်ကောင်းတော့ငှက်တစ်သောင်းခိုရတယ်ဆိုတာလို့မိမိကိုယ်တိုင်လူတော်လူကောင်းတစ်ယောက်ဖြစ်အောင်ကြိုးစားအားထုတ်ခြင်းဖြင့်အများရဲ့အကျိုးစီးပွားကိုဆောင်ရွက်နိုင်မှာဖြစ်လို့မြတ်ဗုဒ္ဓအလောင်းလျာများဖြည့်ခြင်းခဲ့တဲ့မေတ္တာပါရမီဥပေက္ခပါရမီတို့ကိုခြေခံထားပြီးကြံ့ခိုင်တဲ့စိတ်ထားဖြင့်ပါရမီတရားကိုကြိုးစားအားထုတ်နိုင်ကြပါစေကုန်သတည်းမေတ္တာပွားရအောင်တတ္တဝါများစွာဖေးရန်กว่าချမ်းသာကြပါစေတတ္တဝါများစွာဖေးရန်กว่าချမ်းသာကြပါစေမေတ္တာရေချမ်းသုံးငါဖြံငြိမ်းချမ်းကြပါစေမေတ္တာရေချမ်းသုံးငါဖြံငြိမ်းချမ်းကြပါစေသက်ရှိကျမ်းမာစိတ်ချမ်းသာလူရဆန္ဒပြည့်ပါစေသက်ရှိကျမ်းမာစိတ်ချမ်းသာလူရဆန္ဒပြည့်ပါစေဖုံလန္တဒုက္ခပင်္ဂစာမေတ္တာပုံနေတုသင်္ကမမနောတရတိသဗ္ဗိတံပဝါယန္တုဒုက္ခန္တကမေတ္တာပုံနေတုသင်္ကမစုပေါင်းပုအမေတ္တာတဟုရောင်ပြူပါဝင်ငွေလာမင်းနှင့်ရောင်ခြင်းရှဲယုံပေါင်းဆောင်ရခြင်းကြောင့်သဗ္ဗိတံကျွမ်းမဲ့ဥတ္တုံလုံးစုံများစွာတတ္တဝါတို့၏မနောတရတိမြင်မြဖြူစင်အေးကြည်လင်းသည့်ရေစင်ပြည့်တင်းစိတ်နှလုံးတည်ဟုသောရေအိုင်ကြီးအတွင်၌ဒုက္ခပင်ကစားစင်ထောင်ရအေးမြကြည်သာတာယာပွင့်လန်းချမ်းသာဒုက္ခတည်ဟုသောကုမုဒ္ဒရာကြာပန်တို့သည်ဖုံးလန္တဝန္တာရွှေမြူဝမုံလူလျက်ကြည်နုပွဲကြုံဖူးပွင့်ညကုန်သည်ဖြစ်၍ဒုက္ခနကလေးအောင်လေးတဲ့ရောရှက်တင်ပြန့်ပိတိတိဟုသောယနံတို့သည်ဘဝယံတုကောင်းစွာမဲ့သွေကြိုင်လိုက်၍နေကြပါစေကုန်သတည်း